င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဇန်နဝါရီလ4ရက်နေ့အစံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေ၊တိုင်းသားတို့ရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိလိုင်းတို16မီတာ 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအာမီပါ။ဒီတဲ့တွေတဲမှာတော့ရှန်ဂရီနီနယ်ဆက်ဖဲခုံမှာတိုက်ပွဲဖြစ်ပွားတာမျိုးမရှိဘဲစစ်ကောင်စီကလက်နက်ကြီးတွေနဲ့စာတင်ကျောင်းနဲ့ဖုံးကြီးကျောင်းတွေရှိရာဘက်ကိုပစ်ခတ်တိုက်ခိုက်နေပါတယ်။ရခိုင်တပ်တော် AA ကလွန်ခဲ့တဲ့2ရက်အတွင်းပလောဝဒေသမှာရှိတဲ့ချင်းလဝနဲ့ခမောင်းဝစခန်းကုန်းတို့ကိုသိမ်းပိုက်လိုက်ပါတယ်။သတင်းလွှာတွေတဲမှာတော့ထောက်ပံ့မှုတိုးရလာတဲ့ကချင်ပြည်နယ်ချီဖွေကစစ်ဘေးရှောင်တွေဘလို့အကျိုးရှိနေပါသလဲ။ကချင်ပြည်နယ်ရွှေကူမြို့နယ်အတွင်းက KIA KPDF နဲ့ဒေသခံပကဖပူပေါင်းဂိတ်တွေမှာဗားရီစစ်ဆေးတွေ့ရှိခဲ့ပါတယ်။ခရီးနီမှာစစ်ကောင်စီကဆေးရုံစေခန်းတွေကိုပစ်မှတ်ထားတိုက်ခိုက်လာတဲ့အတွက်ကိုဝင်ဆောင်တွေအပေါ်ဘလို့မျိုးတက်ရောက်မှုရှိနေပါတယ်ဆိုတာနဲ့မြရီကော့ဂရိတ်လမ်းဟောင်းမှာစစ်ကောင်စီတပ်ကအခွန်ကောက်ခံမှုတွေတိုးမြင့်လာလို့ကုန်တယ်တွေဘလို့အခက်တွေ့နေရတယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူစိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ Greenie နဲ့ရှမ်းနယ်စကဖဲခုံမြုပ်နယ်တွင်းမှာထိတွေ့တိုက်ပွဲဖြစ်ပွားခြင်းမရှိဘဲစစ်ကောင်စီတပ်ကနေကျေးရွာစာတင်ကျောင်းနဲ့ဘုံကြီးကျောင်းရှိရာဘက်ကိုနှစ်စဉ်ရက်ဆက်လက်နဲ့ကြီးနဲ့ပြစ်ခတ်တိုက်ခိုက်နေတယ်လို့ဂရီနီယမျိုးသားမြတ်ကကွယ်ရေးတပ် KNDF ဖဲခုံဆောင်တာဝန်ရှိသူကကန္ဒရာရီတိုင်းကိုပြောပါတယ်ဖဲခုံမြို့နယ်တွင်ကစစ်ကောင်စီတပ်စခန်းနှစ်ခုဖြစ်တဲ့ရွှေပြည်အေးနဲ့လွယ်ပတာစခန်းကုန်းတွေကိုတော်လှန်ရေးတပ်ဖွဲ့တွေကဒီဇင်ဘာလတတိယပတ်မှာတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တဲ့နောက်ပိုင်းနှစ်စဉ်ရက်ဆက်ပြစ်ခတ်မှုတွေစစ်ကောင်စီကပြုလုပ်နေတာဖြစ်တယ်လို့ဆိုပါတယ်လက်နဲ့ကြီးပြစ်ခတ်မှုတွေကြောင်းအရက်သားတွေထိခိုက်တာအဆောက်အုံထိခိုက်ပျက်စီးတာတွေရှိနေပေမဲ့စရင်အတိအကျကိုအတိမပြုတ်နိုင်သေးဘူးလို့လည်း KNDF ဖဲခုံဆောင်ကတာဝန်ရှိသူကလည်းဆက်ပြောပါတယ်ရခိုင်တပ်တော် AA က၂ရက်အတွင်းပလောဝဒေသအတွင်းမှာရှိတဲ့ချင်းလဝနဲ့ခမောင်းဝစခန်းကုန်းတို့ကိုသိမ်းပိုက်လိုက်ပြီးလက်နက်ခဲယမ်းတွေနဲ့စစ်အုံဆောင်ပစ္စည်းအမြောက်အများကိုသိမ်းဆီးရမိထားတယ်လို့ AA ကသတင်းထုတ်ပြန်ပါတယ်နေ့တကူနေ့ရက်စတင်နဲ့ရခိုင်နယ်ပလောဝဒေသအတွင်းထိုးစစ်ဆင်တိုက်ခိုက်နေတဲ့စစ်တပ်ရဲ့စခန်းကုန်းတွေတဲကပလောဝမြို့နယ်ခမောင်းဝစခန်းကုန်းကိုအင်္ဂါနေ့ကအပိသက်သိမ်းယူနိုင်ခဲ့တာဖြစ်ပါတယ်။ဒါ့အပြင်မနေ့ကလည်းချင်းလဝစခန်းကုန်းကိုအပိသက်သိမ်းပိုက်နိုင်ခဲ့ပြီဖြစ်ကြောင်း AA ကထုတ်ပြန်ပါတယ်။စခန်းသိမ်းတိုက်ပွဲတွေတဲစစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့အလောင်းတွေလက်နက်ခဲယမ်းတွေနဲ့စစ်အုံဆောင်ပစ္စည်းတွေကိုအများအပြားသိမ်းဆည်းရမိခဲ့တယ်လို့ဆိုပါတယ်ရှင်။မွန်ပြည်နယ်ကြိုက်မြော်မြို့နယ်တောင်ကလေးကျေးရွာဒေသခံလူငယ်များကိုစစ်ကောင်စီတပ်ကဖမ်းဆီးရိုက်နှက်ပြီးတဲ့နောက်ငွေကျပ်သိန်း30နဲ့ပြန်လည်ရွေးခိုင်းခဲ့တယ်လို့မိသားစုနဲ့နေဆက်သူတွေကပြောပါတယ်ဒေသခံလူငယ်တွေဖြစ်ကြတဲ့ကိုအေးထွန်းနဲ့တငယ်ချင်းဖြစ်သူတို့တွေဟာပြီးခဲ့တဲ့ဇန်နဝါရီလ၂ရက်နေ့မနေ့၁၇နိုင်ချင်းခန့်တုန်းကတောင်ကလေးရွာထဲဝင်လာတဲ့စစ်ကောင်စီရင်နန်းကိုဆိုင်ကယ်နဲ့ကြော်တက်မိခဲ့တဲ့အတွက်လိုက်လံဖမ်းဆီးခံခဲ့ရတာဖြစ်ပါတယ်။အဲဒီနောက်စစ်ကောင်စီရင်နန်းဟာလူငယ်များကိုလိုက်လံဖမ်းဆီးပြီးတဲ့နောက်ကြိုက်မယောမျိုးမရဲစခန်းကိုခေါ်ဆောင်သွားပြီးရိုက်နှက်ညင်ပါနှိမ့်ဆက်တာတွေကျူးလွန်ခဲ့တယ်လို့လည်းပြောပါတယ်။ချင်းမျိုးနွယ်စုတွေအားလုံးပါဝင်ပြီးချင်းနိုင်ငံရေးဘုံသဘောတူညီချက်အရင်တည်ဆောက်ပြီးမှပဲဖွဲ့စည်းပုံအခြေခံဥပဒေကိုအတူတကွရေးဆွဲကကောင်စီဖွဲ့တဲ့နယ်လို့ချင်းညီနောင်အဖွဲ့ကပြောဆိုလိုက်ပါတယ်။ချင်းညီနောင်အဖွဲ့ကလက်ရှိဖြစ်ပေါ်နေတဲ့ချင်းပြည်နိုင်ငံရဲ့အခင်းကျင်းအပေါ်ဇန်နဝါရီလ3ရက်နေ့ကသဘောထားထုတ်ပြန်ချက်တွေထုတ်ပြန်ကပြောဆိုလိုက်တာဖြစ်ပါတယ်။အလုံးတော်လန်နေတဲ့စစ်အာဏာရှင်ရဲ့စိတ်ဓာတ်လုံနီးလုံဟန်မျိုးအာဏာရှင်ဆန်ဆန်အုပ်ချုပ်မင်းမှုဖို့ကြိုးပမ်းတဲ့ဘက်အဖွဲ့စည်းကိုမဆိုးစန့်ကျင်တော်လန်သွားမယ်လို့လည်းချင်းညီနောင်အဖွဲ့ကအတိပေးထုတ်ပြန်ပါတယ်။ဒါ့အပြင်ချင်းမျိုးသားတပ် UCNF နဲ့ချင်းလွတ်တော်ကိုယ်စားလှယ်တချို့ကချင်းတမျိုးသားလုံးရဲ့အကျိုးစီးပွားနဲ့အရသာအုပ်ချုပ်မှုစံနှုန်းတွေကိုလင်းလို့ရှုပြီးအာဏာရှင်ဆန်နဲ့ချင်းပြည်အစိုးရတဲ့တခုကိုအလင်းစလိုတီထောင်နေတယ်လို့လည်းချင်းညီနောင်အဖွဲ့ကထုတ်ပြန်ပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။
ခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။ကချင်ပြည်နယ်ချီပွေမြို့အတွင်းကဆစ်ဆောင်စခန်းတွေမှာရှိတဲ့စစ်ဘေးရှောင်တွေကိုကမ္ဘာစားနပ်ရိတ်ခါအဖွဲ့ကထောက်ပံ့ငွေ40ရာခိုင်နှုန်းကျော်တိုးမြင့်ထောက်ပံ့ပေးခဲ့ပါတယ်။ထက်တိုးထောက်ပံ့ငွေဟာစစ်ဘေးရှောင်တွေအတွက်ဘလို့မျိုးအထောက်အကူပြုတယ်လဲဆိုတာကိုတော့မြစ်ကျနသတင်းဌာနကမိုင်းနေရာသတင်းပေးပို့ထားပါတယ်။ကချင်ပြည်နယ်ချီပွေမြို့တွင်မှရှိတဲ့ဆစ်ဆောင်စခန်းကဆစ်ဆောင်ပြည်သူတွေကိုကမ္ဘာစားနပ်ရိတ်ခအဖွဲ့ WFP ကပုံမှန်ထောက်ပံ့ပေးနေတဲ့၆ပေါင်ငွေပမာဏအပြင်ထပ်တိုးပြီးထောက်ပံ့ပေးတယ်လို့ဆစ်ဆောင်ပြည်သူတွေကပြောပါရယ်။အခုလို၆ပေါင်ငွေတိုးပေးတာဟာကုန်စည်နှုန်းတွေမြင့်တက်လာတဲ့အကျပ်ဖြစ်ပြီးပြီးခဲ့တဲ့2023ခုနှစ်နိုဝင်ဘာလကနေတိုးမြင့်ထောက်ပံ့ပေးခဲ့တာဖြစ်ပါရယ်။ကုန်စည်နှုန်းတွေနေစဉ်နဲ့အများမြင့်တက်နေချိန်မှာထပ်တိုးထောက်ပံ့ပေးတဲ့အတွက်အရင်ကထက်ပိုပြီးဖူးဖူးလုံးလုံးစားတောက်နိုင်တယ်လို့ဆစ်ဆောင်အမျိုးသမီးတူကအခုလို့ပြောပါရယ်။အခုလို news ဆိုတော့ကုန်စင်းကတက်တာနဲ့ဆိုတော့ဒုလူပြရနေတော့အရင်ထက်တော့ပိုပြီးမှလုံလုံလောက်လောက်စားရတာပေါ့အရင်ကလည်းမလုံလောက်ဘူးလားဆိုရင်လုံလို့လုံလောက်တာပေါ့ဘယ်သူမှမစူချစ်ချင်ပြီးမှစားရတာလေကိုရှိတယ်လောက်နဲ့တကုံစားချင်တော့မဟုတ်ဘူးနဲ့ချစ်ချင်ပြီးစားရတယ်ဆိုတော့ဒီတစ်ခါကျတော့ပိုပြီးမှလုံလောက်မှုရှိသွားတာပေါ့တမန်ဆက်ဆောင်ပီတူတွေဟာအရင်ကတယောက်ကိုတလ15,000ချက်နှုန်းထောက်ပံ့ချေရရှိခဲ့ကြတာဖြစ်ပြီးအခုအခါ10,000ချက်စုစုပေါင်း36,000ချက်ထပ်တိုးရရှိကြပြီးတော့3,000ချက်နှုန်းထောက်ပံ့ချေရရှိခဲ့ကြတဲ့မတန်ဆွမ်းသူအမျိုးသားမရှိသူတွေနဲ့ခက်ခဲတဲ့မိသားစုဝင်တွေကတော့နောက်ထပ် 2,000 ချက်စုစုပေါင်း 5,000 ချက်တိုးမြင့်ထောက်ပံ့ချေရရှိခဲ့ကြတာဖြစ်ပါတယ်။ကိုဝန်ဆောင်မိခင်တွေကတော့ပုံမှန်ရရှိနေတဲ့ထောက်ပံ့ချေအပြင်နောက်ထပ်ကိုဝန်ဆောင်ထောက်ပံ့ချေအနေနဲ့လက်စင် 15,000 ချက်ကိုလည်းရရှိကြပါတယ်။ချီပွေမျိုးအားဆစ်ဆောင်စကန်တင်းနေတဲ့နှစ်ခုစလုံးမှာလူဦးရေ 1,500 ကျော်ရှိပြီးလက်ရှိအချိန်ထိပြန်ခွင့်မရကြသေးတဲ့ချီပွေမျိုးနဲ့အတွင်းကဝေးလံခေါင်ဖျားတဲ့ကျေးရွာတွေကဖြစ်ပါတယ်။ကချင်ပြည်နယ်ရွှေကူမြို့နယ်ထဲမှာကချင်လွတ်လပ်ရေးတပ်မတော် KIA KPDF နဲ့ရွှေကူမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ပကဖတပ်ဖွဲ့တွေပူးပေါင်းပြီးတော့ရွှေကူမြို့နယ်ထဲကကားလမ်းပိုင်းတွေမှာစစ်ဆေးရေးဂိတ်ပေါင်း၄ခုအထိထိုင်ထားပြီဖြစ်ပါတယ်။အဲ့ဒီဂိတ်တွေကဘာအတွက်လဲ၊ဘာတွေဖမ်းမိတာတွေရှိနေတယ်လဲဆိုတာကိုတော့ကချင်သတင်းဌာနကအမိုးကသတင်းပေးပို့ထားပါတယ်။လက်ရှိ KIA နဲ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေဂိတ်ထိုင်ထားတဲ့နေရာဟာရွှေကူဗမော်ကားလမ်းပိုင်းရွှေကူမြို့အနီးကအထက်လေးလမ်းစုံအနီးမှာနှစ်ဂိတ်ရွှေကူရှမ်းပြည်နယ်မိုးမိတ်ဘတ်သွားတဲ့ရွှေကူမိုးမိတ်ပတ်လမ်းမှာနှစ်ဂိတ်လို့ဖြစ်ပါတယ်။အဲ့ဒီစစ်ဆေးဂိတ်တွေကနေစစ်ကောင်စီစစ်သားတွေ၅ယောက်ထပ်မံနဲ့စစ်ဆေးဖမ်းမိခဲ့တယ်လို့ရွှေကူနယ်ပကဖအဖွဲ့ကနေသိရပါတယ်။လက်ရှိအဲ့ဒီစစ်ဆေးဂိတ်မှာစစ်ဆေးဆောင်ရွက်နေတဲ့အခြေအနေနဲ့ဖမ်းဆီးရမိခဲ့တဲ့စစ်သားတွေနဲ့ပတ်သက်ပြီးရွှေကူနယ်ပကဖတာဝန်ရှိသူတယောက်ကတော့အခုလိုပြောပါတယ်။တချို့လဲနော်ရတာတွေကပြန်လွတ်တယ်လဲလွတ်လိုက်ပြီးဟိုနည်းနည်းပပဟိုစစ်ဆေးမြများမလွတ်လိုက်ကတချို့လဲပဲဟိုပို့ပို့တာလဲပို့လိုက်တာမျိုးတွေပေါ့ဟိုအဲရုံးကိုပို့လို့ပို့လိုက်တာယူဟိုကဖမ်းမှုတော့ဟိုကပို့ပြီးဖမ်းမှုတွေပို့တော့ညပို့တာယူဆိုလဲပြည်သူရင်ခွင်ဘောဘောအင်းတော့ပြည်သူရင်ခွင်နဲ့ထားပေးတာပေါ့ဒါမျိုးတွေ56ကရီးလဲကုန်နေရောက်3ရောက်ရှိတယ်ကို3ရောက်ရှိတယ်ကိုတော့ဆက်တောင်းအဲ့ဒီစစ်ဆေးဂိတ်တွေဟာခရီးတဲ့ကုန်ကားစတာတွေကိုမှတ်ပုံတင်စစ်ဆေးတာမင်းမြန်းဓာရီနဲ့လိုအပ်ရင်လိုအပ်တယ်လို့ကုန်ပစ္စည်းစစ်ဆေးရှာဖွေတာတွေလည်းဆောင်ရွက်လည်းရှိတယ်လို့ဆိုပါတယ်။အများတန်းကိတ်ကအများတန်းကိတ်လိုလိုဖြစ်တော့ပါတယ်။စစ်ဆေးဂိတ်ကဒူငွေကောက်ပါလို့ပါလို့မလို့စစ်ဆေးတယ်မှတ်ပုံတင်စစ်တယ်ပါစစ်တယ်ဘောတော့အဲ့လိုပဲမတင်တာလည်းဖြစ်တော့နည်းနည်းဆွဲထားပါပြီဆွဲထားပြီးမှစစ်ဆေးမင်းမြန်းကြလို့ရှိကူမြို့နီးအထက်လေးလမ်းစုံမှာထိုင်ထားတဲ့ခမရောက်63ညနေနဲ့ခလရ36တက်တို့ရဲ့ပူပေါင်းအထိုင်တက်စခန်းကုန်းနဲ့စစ်စီဂိတ်ကို KIA KPDF နဲ့နေခံပကဖတွေက2023ခုနှစ်အောက်တိုဘာလမှာတိုက်ခိုက်လိုက်ပြီးတဲ့နောက်ပိုင်းအဲ့ဒီတိမ့်ပိုက်ထားတဲ့နေရာအနီးမှာပဲ KIA KPDF ဘက်ကစစ်စီဂိတ်ဆထိုင်လာပြီးတဲ့နောက်အခုလိုစစ်စီဂိတ်တွေပိုတိုးချဲ့လာတာဖြစ်ပါတယ်ခင်ဗျာဂရင်းနီပြည်မှာတော့တိုက်ပွဲအရှိန်ဆက်လက်ပြင်းထန်နေပါတယ်စစ်ကောင်စီကအရက်ပတ်ပြစ်မှတ်တွေဖြစ်တဲ့ဆေးရုံစည်းကမ်းတွေကိုပို့ပြီးတော့တိုက်ခိုက်လာနေသေးပဲလေဖြစ်ပါတယ်ဒီလိုတိုက်ခိုက်မှုတွေကြောင့်ကိုဝင်ဆောင်တွေနိုးတိုက်မိခင်တွေအတွက်ဘလို့စိုးရိမ်စရာတွေဖြစ်စေတယ်လဲဆိုတာကိုတော့ကနာဝတီ Time သတင်းဌာနကမော်လီမြာကစူးစီးတင်ဆက်ထားပါတယ်ဒီလိုတိုက်ခိုက်မှုတွေကြောင့်ဆေးခမ်းတွေမှာနေထိုင်ရမယ့်မွေးလူနာတွေဖြစ်တဲ့ကိုဝန်ဆောင်မိခင်နဲ့နှုတ်တိုင်းမိခင်တွေဟာစိုးရိမ်ထိတ်လန့်နေကြရတယ်လို့ဒမော့ဆိုရှစ်ဖက်ချန်ကအသက်36နှစ်ရွယ်ကိုဝန်ဆောင်မိခင်တူကပြောပါတယ်စိုးရိမ်ပုပံမှုကတော့ပြောနေတယ်အခုလည်းစိုးရိမ်ရတဲ့ချိန်မျိုးပေါ့ကိုကကိုခွဲစိတ်မွေးရမယ်လို့တရားလည်းဖြစ်တယ်နော်ခွဲမွေးပြီးရင်လည်းပဲပေါ့နော်ဒီအခုလိုမျိုးစစ်ကာလတော်လည်းကာလတင်းမှဆိုလို့ရှိရင်ထပ်ပြီးတော့ပြေးတွေရှောင်နေအောင်မယ်ဆိုသူတို့ဖြစ်ကိုဝတ်တဲ့တွေခလေးငယ်မိခင်တွေဆိုဒါခက်ခဲတယ်ဟိုကျမယေရှုသားမကြည့်လဲဟိုသွေးနှုတ်တာနှုတ်နဲ့ပုံကျဲတဲ့ပြေးဝင်လို့လည်းစနေပြေးဘူးအမျိုးတွေရှိတော့အခက်ခဲတွေရောအများကြီးရှိပါတယ်ပေါ့
မွေးလူနာတွေအနေနဲ့ဆေးရုံဆေးခန်းမှာယာယီနေထိုင်ရတဲ့အတွက်နေထိုင်စီမှာစက်ကောင်စီကလေယာဉ်ဘုံကျဲတိုက်ခိုက်မှာကိုလည်းစိတ်ပူရတယ်လို့သူကဆက်ပြောပါတယ်တဟီမာဆေးရုံဆေးခန်းကနေဆေးသားဆေးရှိလောတတိတကီကီရောကာမီတောက်ကချက်တလီဆေးတအများဖြင့်ကဈေးရုပ်စိတ်ခန့်တွေစာတင်ကြောင်းတွေကိုပြင်မှတ်ထားပြီးတော့မှလီလာကျဲတော်တွေပြလောက်တာကြောင့်လုံချုံမှုမရှိတော့ဘောကျူတင်ဆိုးရရဲဈေးရုပ်သွားရမလို့လို့ကြောင်းရမလို့လို့နဲ့မတီးတော့ဂရီနီဘီရဲ့လူဦးရေ၃ပုံ၂ပုံခက်ဟာနေရဆုတ်ခွာပြီးစစ်ဆောင်နေရတဲ့အတွက်ကိုဝန်ဆောင်မိခေတွေဖို့ကိုဝန်ဆောင်စေကာလမှာကျမရေးဆောက်ရှောက်မှုတွေပြည့်ဝမရရှိနိုင်တဲ့အပြင်မွေးဖွားချိန်မှာလည်းအခုလိုစိုးရိမ်နေကြရတယ်လို့ကိုဝန်ဆောင်မိခေတွေကပြောပါတယ်။ဆက်ဆောင်စခန်းတွေမှာဈေးပေးခန်းတွေရှိပေမဲ့တချို့နေရာတွေမှာခွဲမွေးရမယ့်လူနာတွေအတွက်အဆင်မပြေဘူးလို့လည်းဆက်ဆောင်တွေကူညီပေးနေတဲ့ကျန်းမာရေးလှုပ်သားသူဦးကပြောပါတယ်။ဂရင်းနီပြည်မှာရှိတဲ့ပြည်သူလူထုတွေရဲ့ကျန်းမာရေးအတွက်ဝန်ဆောင်မှုပေးနေတဲ့ဈေးရုံဈေးခန်းတွေကိုစစ်ကောင်စီကလေကြောင်းပါဝင်လက်နက်ကြီးတွေနဲ့ပစ်ခတ်တိုက်ခိုက်နေတာကြောင့်ဆေးရုံ6ခုနဲ့ဆေးပေးခန်းပျက်စီးခဲ့ရတယ်လို့ဂရီနီဆရာဝန်များအစီအယုံကကင်နရာဝရီထိုင်းကိုပြောဆိုထားပါတယ်။ဒီမော့ဆုံမြို့နယ်ရှစ်ဖက်ချမ်းမှာဆက်ရှောက်ဥယေတပေါင်းနှီးပါရှိနေပြီးကိုဝန်ဆောင်မိခေတွေနဲ့နှိုးတိုင်မိခေတွေ80ဝန်းကျင်ရှိနေပါတယ်။ကရင်ပြည်နယ်မြဝတီကော့ဂရိတ်ထုတ်ကော်ကိုလမ်းပိုင်းမှာလမ်းကြီးတွေအဆမတန်ကောက်ခံနေတာကြောင့်ဒေသအတွင်းမှာအသုံးပြုနေတဲ့ထိုင်းကုန်ပစ္စည်းဈေးနှုန်းတွေထပ်မံမြင့်တက်လာတယ်လို့ကုန်သည်တွေနဲ့ဒေသခံတွေကပြောကြပါတယ်။အသေးစိတ်ကိုတော့တန်လွင် Time သတင်းဌာနကအေမီဆန်ကသတင်းပေးပို့ထားပါတယ်။လက်ရှိမှာတော့ထုတ်ကော်ကိုလမ်းပိုင်းရှိစစ်ဆေးဂိတ်တွေနဲ့လမ်းကြီးကောက်ခံရေးဂိတ်တွေမှာငွေကြေးအဆမတန်ကောက်ခံမှုတွေရှိလာတဲ့အတွက်နေဆက်ကုန်သည်ရေးကဏ္ဍပေါ်တည်ရောက်မှုတွေကြီးမားလာခဲ့တာပါ။နေဆက်ကုန်တဲ့တူကတူကော်ကိုလမ်းပိုင်းရှိရှိသမျှဂိတ်တိုင်းလိုလိုငွေကြီးဆောင်ပြီးမှသွာလာရတာဗက်စင်းနှုံမြင့်တက်လာတာတိတ်ဖို့ဆောင်ရေးခက်ခဲတွေကြောင့်ထိုင်းကုန်ပစ္စည်းစင်းနှုံထပ်မံကြီးမြင့်လာတာဖြစ်တယ်လို့တန်လွင်တိုင်းကပြောပါတယ်။ဒီကဂိတ်ကတော့ပတ်စံပေးပြီးတော့သွားနေရပါလား။ဂိတ်ကြီးများတော့ပတ်စံတော့ပိုတက်တာပေါ့ကွာ။ဂိတ်ကြီးတော့တက်တာ။အဲ့လိုဖြစ်နေတူရစီရမရတဲ့မှာလမ်းကြောင်းနေရာမကောင်းပတ်စည်းတက်တယ်ကွာ။ register တက်တယ်အစမပြေတဲ့ခါကျတော့ကောင်းလို့စစ်တက်တာ။ထုတ်ကော်ကူလမ်းပိုင်းမှာဂိတ်ကြီးဖြစ်အိမ်စည်းကားတစ်စီးလျင်အစင်းတစ်ချမ်းတည်းကိုပဲကြက်3သိန်းကျော်ပေးဆောင်ရတယ်လို့ကုန်တင်လာတဲ့ကားတစ်စီးကိုအနည်းဆုံးကြက်3သိန်းဝန်းကျင်လောက်ထိကုန်ကြနိုင်ရတယ်လို့နေဆက်ကုန်သည်တွေထံကနေသိရပါဗျ။ဟိုင်းမြန်မာနိုင်ငံနေဆက်ကုန်သည်ရေးရဲ့အဓိကလမ်းပိုင်းဖြစ်တဲ့အာရှလမ်းမကြီးတရှိရာကော့ကရိတ်မြို့မှာပြီးခဲ့တဲ့ဒီဇင်ဘာလကစပြီးစစ်ကောင်စီတပ်နဲ့တော်လှန်ရေးအစုတို့ကြားတိုက်ပွဲပြင်းထန်နေတဲ့အတွက်လမ်းအသုံးပြုခွင့်ကန့်သတ်ထားတာပါ။အာရှလမ်းမကြီးသွာလာခွင့်ကန့်သက်ခံရတာကြောင့်ထိုင်းမြန်မာနိုင်ငံကုန်သွယ်ရေးအတွက်မြဝတီကော့ဂရိတ်ထုတ်ကော်ကိုလမ်းပိုင်းကိုပြန်လည်အသုံးပြုနေတာဖြစ်ပါတယ်။အဲ့ဒီထုတ်ကော်ကိုလမ်းပိုင်းမှာခုနောက်ပိုင်းမှာစစ်ကောင်စီလက်အောက်ခံကရင်နယ်ခြားစောင့်တပ် BGF ဘက်ကလမ်းကြီးကောက်ခံရေးဂိတ်တွေတိုးချဲ့ဖွင့်လှစ်ထားတယ်လို့နေဆက်ကုန်သွယ်ရေးရဲ့ပြောပြချက်အရသိရပါတယ်။ကရင်ငင်းငယ်ကြီးကောင်စီ PC အတွင်းရေးမှူးဘုံမှုစောကျော်ညွန့်ကတော့ထုတ်ကော်ကိုလမ်းပိုင်းအသုံးပြုမှုတွေအတွက်ပြန်လည်ပြုပြင်ဖို့လမ်းကြီးကောက်ခံရေးဂိတ်တွေဖွင့်လှစ်ထားပေမဲ့တရားဝင်ခွင့်ပြုထားတာနှစ်ဂိတ်တာရှိတယ်လို့တန်လွင်တိုင်းကပြောပါတယ်ကျွန်တော်တို့ယူရချက်ကတော့ဒေသခံပြည်သူလူထုရဲ့ခီးသွွာလာမှုအဆင်ပြေချောမွေ့စေဖို့ရဲ့ဒေသတွင်းမှာကုန်စည်စည်းစင်းမှုအတိုင်းအတာတစ်ခုအထိအကျိုးဖြစ်ထွန်းစေဖို့ရဲ့ကိုကျွန်တော်တို့ကယူရပြီးတော့လုပ်ခဲ့ပြီမယ်ဒီလက်နက်ကန်တပ်ဖွဲ့၄ဖွဲ့စလုံးဒါစုပေါင်းနေထိုင်ကြတဲ့ဟိုဒေသလည်းဖြစ်တယ်ကျွန်တော်တို့ရဲ့လမ်းထိတ်သိမ်းမှုအတွက်ကျွန်တော်တို့ဟိုဂိတ်နှစ်ဂိတ်ပဲဘောဇာဖွင့်လာတာရှိပါတယ်ခင်ဗျာထုတ်ကော်ကူလမ်းပိုင်းမှာလမ်းကြီးကောက်ခံရေးဂိတ်တွေတိုးလာတာငွေကြီးစမတန်တောင်းခံမှုတွေကြောင့်ထိုင်းကုန်ပစ္စည်းတွေဟာမျိုးစားပေါ်မူတည်ပြီးကျပ်9000ကနေကျပ်1000ကျော်ထိဈေးနှုန်းမြင့်တက်လာတယ်လို့ဒေသခံတွေထံကသိရပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။